မင်္ဂလာပါရှင် DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းလေးကိုစူးစီးတင်ဆက်ပေးပါရမရှင်အတန်းဖက်တာတွေထဲမှာပါဝင်နေဆိုပြီးဆွဆွဲချက်နဲ့တေတံချမှတ်ခံထားရတဲ့ကိုကြည်မီကိုဖြိုးစရာတော်ကိုလှမျိုးအောင်နဲ့ကိုအောင်သူရစောတို့လေးဦးကိုပြစ်ဒဏ်စီရင်ဆောင်ရွက်ပြီးဖြစ်ကြောင်းအာဏာသိမ်းစစ်ကောင်စီရဲ့အာဘော်သတင်းစာရေးမှဒီကနေ့ဖော်ပြပါရှိပါတယ်အကြံဖက်လောက်ရက်တွေဖြစ်တဲ့စီစဉ်ညွှန်ကြားတာပူပေါင်းကြံစည်တာတွေအပြင်အပြစ်မဲ့ပြည်သူအများပြားသိဆုံးခဲ့တယ်ဆိုပြီးဆွတ်ဆွဲချက်တွေနဲ့သက်ဆိုင်ရာစစ်ခုံရုံးဒီတီကဆွဲချက်တင်ပြီးနောက်သေတံချမှတ်ခဲ့ပြီးပြစ်ဒဏ်စီရင် PCB ဖြစ်ကြောင်းဆိုထားပါတယ်ရှင်ကလေးမြို့နယ်ကမွန်းချုံကျေးရွာဘက်မှာတိုက်ပွဲပြင်းထန်နေပြီးဒေသခံ600ကျော်ဘေးလွတ်ရာကိုတိမ်းရှောင်နေရတဲ့အတွက်စားဝတ်နေရေးအတွက်ခက်ခဲဖြစ်နေကြပါတယ်ဟန်နာသတင်းပေးပို့ထားပါတယ်ရှင်ပိုင်းပိုင်းကလေးမြို့နယ်ကင်မွန်းချုံကျေးရွာဘက်မှာစစ်ကောင်စီတပ်သားတွေနဲ့ကလေး PDF တပ်ဖွဲ့ဝင်တွေကြားဇူလိုင်လ22ရက်နေ့ကစပြီးတိုက်ပွဲပြင်းထန်ခဲ့ပြီးဇူလိုင်လ24ရက်နေ့အထိကျေးရွာနီးမှာစစ်ကောင်စီကတပ်ဆွဲထားတယ်လို့ဒေသခံတွေက TVB ကိုပြောပါတယ်။ဒါကြောင့်ကင်မွန်းချုံကျေးရွာဒေသခံ600ကျော်ဟာဘေးလူရတောတောင်ဒေသတွေမှာထွက်ပြေးတင်းရှောင်နေကြရပြီးနေရက်ကိုလည်းမပြောင်းရေးကြသေးပါဘူး။နှလုံးအစွမ်းနာတလုံးသုံးလုံးရှိပါသေးတယ်။နောက်ထပ်မရှိမယ်ရှိမယ်တော့မသိဘူးကျွန်တော်တို့ကနောက်တာအားလေးလည်းဒီဘက်ကထပ်ပြဖို့လုံနေပါလားကျွန်တော်တို့အခုညီပြေးကြပါဘူးပီဒီအာတို့လည်းကျွန်တော်တောင်းဆိုချင်ပါတယ်ကျွန်တော်ရွာအခုတိုင်တဆင်းသူတို့တက်ရှုနေတော့အခုညီမထင်တဲ့အဝေးရင်ကျွန်တော်ကမ်းကြည့်နေရတဲ့နေသားပဲရှိပါတယ်ကျွန်တော်ဘာမှမတတ်နိုင်ဘူးအခြားချင်းမှထွက်ပြေးနေရပါတယ်ညနောက်ဘက်ပါဒုက္ခတွေလည်းအများကြီးပါခလေးတွေရောလူကြီးတွေရောလူအိုတွေရောပါပါတယ်ရွာဘက်ကိုစစ်ကြောင်းထိုးကရွာနီးမှာတိုက်ပွဲဖြစ်နေရကြောင်းသူရွာလုံးထွက်ပြေးနေရပေမဲ့မပြေးနိုင်တဲ့တက်ကြီးရွေအိုတွေနဲ့ပိမိနေတဲ့သူတွေလည်းရှိတဲ့အတွက်စိတ်ပူနေရတယ်လို့ဆိုပါတယ်။တောတောင်တွေချဲထွက်ပြေးတင်းချောင်နေရတဲ့အတွက်မိုးရွာတာကြောင့်နေထိုင်စရာအခက်အခဲဖြစ်နေတယ်လို့ဒေသခံ PDF တပ်ဖွဲ့ဝင်တဦးကပြောပါတယ်။ဒေသခံကတော့တောင်ကျောတွေပေါ်မှာကျွန်တော်တို့စစ်ဆောင်ရင်းမတ်တန်းနေပေါ်လေဟိုတောင်ရောက်တောင်ရင်းတော့ပြင်းနေပြင်းနေကြနေရာထိုင်ခြင်းကတော့အဆင်မပြေတဲ့ကိုယ်ကလို့ဖြစ်နေတယ်ပေါ့ဗျာဒီနေ့ညမိုးကလည်းတော်တော်လေးကြွာလိုက်တယ်ဆိုတော့သူဒီစစ်ကြောင်းရဲ့အနေထားကိုကြည့်ပြီးမှပေါ့လေသူတို့ရဲ့ခြေလမ်းသူတို့ရဲ့သွားမဲ့လမ်းကြောကိုတော့ကျွန်တော်တို့ပိတ်ဆို့ပြီးတော့ကာကွယ်နိုင်တဲ့လောက်တော့ကျွန်တော်တို့ကာကွယ်မယ်လို့သူပြည့်စက်ဆားထားပါတယ်ကိုယ်ကပိတ်ဆို့လို့မရတဲ့အဆုံးဆိုရင်တော့ကျွန်တော်တို့ဒီလူတွေကိုလွတ်ရအောင်ဆောင်ခိုင်းဖို့ရလဲကျွန်တော်အစီအစဉ်ဆွဲထားတာရှိပါတယ်ဗျာဇူလိုင်လ23ရက်နေ့ကနေ22ရက်နေ့အထိတိုက်ပွဲပြင်းထန်နေပြီး23ရက်နေ့ညပိုင်းအထိရွာကိုလက်နက်ကြီးနဲ့ပစ်ခတ်နေဆဲဖြစ်တယ်လို့သိရပါတယ်ကလေးမြို့နယ်မှာစစ်ကောင်စီတပ်ရဲ့မိရှုဖြစ်စီမှုကြောင့်ဒေသခံနေအိမ်2000ကျော်မိလောင်ဆုံးရှုံးချရလို့သိရပါတယ်ကျမဟန္နာပါရခိုင်ပြည်နယ်မောင်တုံးမြို့နယ်မှာဇူလိုင်လအတွင်းသွေးလွန်တက်ကွေရောဂါဖြစ်ပွားသူ100ကျော်နဲ့သေဆုံးသူကလေးငယ်3ဦးထိရှိပြီလို့မောင်တုံးခရိုင်စီအောင်အုပ်ကြီးဒေါက်တာနုကေတီဆန်ကပြောပါတယ်အခုဇူလိုင်လအတွင်းမှာသွေးလွန်တက်ကွေရောဂါဖြစ်ပွားသူလက်ရှိ100ကျော်ရှိနေပြီးသေဆုံးသူကလေးငယ်3ဦးထိရှိလာနေတယ်လို့ပြောပါတယ်သေးဆုံးသွားတဲ့ကလေးငယ်တွေကတော့မောင်နှီကျေးရွာကတဦးမြို့မကညင်တန်းရက်ွက်ကတဦးနဲ့ကြောက်ပန်းတူကျေးရွာကအသက်၄နှစ်အရွယ်ကလေးငယ်တဦးတို့ဖြစ်တယ်လို့မောင်တော်မြို့နယ်ကျန်းမာရေးဌာနကသိရပါဗျ။ရွှေစားကျေးရွာအုပ်စုတစ်ခုလုံးကိုအင်အားဖြည့်ပြီးဖုံးသွင်းလဲစစ်လုပ်ငန်းစဉ်လုပ်သွားဖို့ရှိပြီးရက်ွက်နဲ့ကျေးရွာတွေကိုတော့ပုံမှန်လုပ်ဆောင်နေကြောင်းမောင်တော်ခရိုင်စီအောင်အုပ်ကြီးဒေါက်တာနုကေတီဆန်ကပြောပါဗျ။သွေးလွန်တက်ကွေရောဂါဖြစ်ပွားသူတွေကတော့အသက်2နှစ်မှ9နှစ်အရွယ်အများဆုံးဖြစ်ပွားနေပြီးလူကြီးလူငယ်ကြားမမရွေးဖြစ်ပွားတတ်တဲ့ကူးစက်ရောဂါတစ်မျိုးဖြစ်ပါရဲ့ရှင်မန္တလေးမြို့ချမ်းရည်သာဆန်မြို့နယ်29လမ်း84လမ်းနဲ့85လမ်းကြားရှိတိုက်အဟောင်းကိုဇူလိုင်24ရက်ညနေ4နာရီကျော်ကဖြိုဖျက်စဉ်ကွန်ကရစ်ကြံခင်းပြိုကျတဲ့အတွက်2ဦးသေဆုံးပြီး6ဦးထိခါရခဲ့တယ်လို့သိရပါတယ်ဘေးမှာကဆိုင်ကယ်ကယ်ရီသမားတွေတည်တည်ရောက်တဲ့သူတွေရှိပြီးသူတို့တွေအပေါ်ပြကြလို့နှစ်ဦးသေးတယ်လို့အနီးနားရှိပြည်သူတဦးကပြောပါတယ်ပြိုကျတဲ့နေရာကိုကစေအဖွဲ့တွေရောက်လာပြီးထိခိုက်ဒဏ်ရာရသူတွေနဲ့သေဆုံးသူတွေကိုစီအောင်ကြီးပို့ဆောင်ခဲ့တယ်လို့သိရပါတယ်ကွန်ကရစ်ကြံခင်းပြိုကျမှုကြောင့်လုံသမားနှစ်ဦးသေဆုံးပြီးဒဏ်ရာရတဲ့လုံသမားနှစ်ဦးအပါအဝင်လေးဦးကတော့အခြေအနေစိုးရိမ်စရာမရှိဘူးလို့ဒေသခံတွေကပြောပါတယ်ရှင်GPP ရုံးမြင့်တန်ကြားရဲ့မနက်ခင်း၈နာရီထိနောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်